ဒီမှုမှာပေါ့နော်ဒီဒက္ခိဏခရိုင်တရားရုံးရဲ့အမဲရဟိုမှန်ကန်နဲတင်းမြတ်တယ်လို့ဟိုသူတို့ယူဆတဲ့အတွက်မန္တလေးတိုင်းဒေသကြီးဥပဒေချုပ်ရုံးကနေပြီးတော့ကိုအောင်ကြီးကိုလွတ်တဲ့အမိန်ပေါ်မှာသူတို့ကနေပြီးတော့ဆက်ပြီးတော့ပြင်ဆင်မှုမတက်ဘူးဆိုတဲ့အကြောင်းဆုံးဖြတ်လိုက်တဲ့အတွက်ကိုအောင်ကြီးစွပ်စွဲခံရတဲ့ဒီမှုနဲ့ပတ်သက်ပြီးကိုအောင်ကြီးရဲ့မှုကတော့ပြီးဆုံးသွားပါပြီ။ဟုတ်ကဲ့ဒီရက်တက်ဖွဲ့ရလေဒီပြင်ဆင်ချက်တက်တယ်ဆိုတာဥပဒေကြောင့်ရသွားဘလို့သဘောမျိုးပြင်ဆင်ချက်တက်တာလဲဆိုတာလည်းနည်းနည်းရှင်းပြပါဦး။ဟုတ်ကဲ့ရှင်။ကျမတို့ပြင်မှုမှာပြင်မှုအမှုတွေဖြစ်တဲ့အခါမှာတရလိုဘက်ကနေပြီးတော့ရဲရဲပိုင်တဲ့အမှုတွေမှာဒါဆိုဒီပိတိုးရမှုဆိုရဲရဲပိုင်တယ်ပေါ့ရဲရဲပိုင်တဲ့အမှုတွေမှာနစ်နာသူရှိမယ်နောက်ဟိုဒီရဲတပ်ဖွဲ့ရှိမယ်ဥပဒေရာရှိရှိမယ်အဲ့ဒီခါမှာတရဒီဆွဆဲခံရသူကိုလှုပ်လိုက်သည်ဖြစ်စေပြစ်ဒဏ်ချလိုက်သည်ဖြစ်စေအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ပြစ်ဒဏ်နည်းတယ်ဆိုရင်လေရဲတပ်ဖွဲ့ရတော့၎င်းနစ်နာသူကတော့၎င်းဥပဒေရုံးကတော့၎င်းပြစ်ဒဏ်တိုးဖို့တက်လို့ရတယ်လှုပ်လိုက်တယ်ဆိုလို့ရှိရင်လေသူတို့အနေနဲ့ခုနလိုတက်ခွင့်နေရှိတယ်ဥပဒေပါအခွင့်အရေးရှိပါတယ်အခုဒီမှုမှာဆိုလို့ရှိရင်အောင်ကိုအောင်ကြီးကိုတရရှင်လှုပ်လိုက်တဲ့အတွက်ဒီဟာကကျမတို့တွေ့မြင်နေရတော့နစ်နာသူဗီတိုရီယာဘက်ကတော့ဒီအောင်ကိုအောင်ကြီးကိုလှုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးသူတို့ကဘာစောတကမှရှိတာမတွေ့ဘူးပြင်ဆင်မှုတက်ဖို့သူတို့ကပြောခဲ့တာမရှိပါဘူးနောက်တစ်ခုဟိုရဲတပ်ဖွဲ့ကတော့ဒကိနာခရိုင်တရားရုံးရဲ့အမိန်ကိုကိုအောင်ကြီးသူတို့ကျင့်တတ်မှုမရှိတဲ့အတွက်ဟိုဟာခရိုင်ဥပဒေရုံးကိုပြင်ဆင်မှုတက်ပေးဖို့သူတို့တင်တယ်ခရိုင်ဥပဒေရုံးကလည်းရဲတပ်ဖွဲ့တင်တဲ့အတိုင်းပြင်ဆင်မှုတက်ပေးဖို့မန္တလေးတရားတိုင်းဒေသကြီးတရားလွှတ်တော်ဥပဒေချုပ်ရုံးဆက်တင်တယ်ဥပဒေချုပ်မန္တလေးတိုင်းဒေသကြီးဥပဒေချုပ်ရုံးကနေဒီအမှုကိုပြင်ဆင်မှုအဖြစ်ဆက်လက်ဟိုဘောမတင်ပေးဘူးတရားခရိုင်တရားရုံးရဲ့အမိန့်ဟာမှန်ကန်သိမြတ်တယ်လို့သူတို့ယူဆတဲ့အတွက်ပြင်ဆင်မှုတက်ဖို့သူတို့မတက်ဖို့ဆုံးဖြတ်လိုက်တယ်ဆိုပြီးဒီနေ့သတင်းစာရှင်းလင်းပွဲမှာတွေ့ရပါတယ်ဒါကြောင့်မို့လို့ဒီအမှုမှာမကျေနပ်တာကတော့ဗီတိုရီယာလေးလည်းဗီတိုရီယာဘက်ကလည်းဟိုကိုအောင်လို့တဲ့ပုံမှာမကျေနပ်တာမရှိပါဘူးနောက်ဒီဟိုဘဥရေယုံကလည်းကိုအောင်လွတ်တဲ့ပုံမှာသူတို့မကျေနပ်တာမရှိပါဘူးဒီရဲတပ်ဖွဲ့ကပဲကိုအောင်လွတ်တဲ့ပုံမှာသူတို့ကျေနပ်မှုမရှိတဲ့အတွက်ဥပဒေယုံကတစင်တင်ပြတော့လေဥပဒေရုံးကပြင်ဆင်မှုတက်ဖို့မသိလို့ဆုံးဖြတ်လိုက်တဲ့ကွယ်မကျေနပ်တာတော့ရဲတပ်ဖွဲ့ပဲကျေနပ်မှုမရှိတယ်ဆိုတာကျွန်မတွေ့ရပါတယ်ဟုတ်အောင်ကြီးကဒီမှုမှာလုံးဝခွင်းလုံးကျွတ်လွတ်သွားပြီလားဟုတ်ကဲ့အောင်ကြီးကဒီမှုနဲ့ပတ်သက်ပြီးတော့လုံးဝခွင်းလုံးကျွတ်လွတ်သွားပါပြီတော့အောင်ကြီးကလွတ်သွားပြီဆိုတော့ဒီဗီတိုရီယာမှုကပြီးသွားပြီလားခင်ဗျာဗီတိုရီယာမှုကတော့မပြီးဆုံးသေးပါဘူးဒီလိုရာဇဝတ်မှုတွေမှာဆိုရင်ဗီတိုရီယာအမှုကဲဆိုရာဇဝတ်မှုတွေမှာဆိုရင်တရားခံအစစ်မှောင်ကိုဖော်ထုတ်ဖို့နာရဲတပ်ဖွဲ့မှာတာဝန်ရှိပါတယ်ဒီလိုပဲဒီအမှုမှာလဲဗီတိုရီယာလေးကတကယ်လဲသူကလိန်ကျန်းဖက်မှုကိုကျူးလွန်ခံရတယ်ဆိုတဲ့အကြောင်းအမှုရဲ့ထွက်ချက်တွေရပေါ်ပေါက်တဲ့ပြင်ဒီစေးစာတွေစာရွက်စာတမ်းတွေလည်းပေါ်ပေါက်တဲ့အတွက်ဗီတိုရီယာလေးကိုကျူးလွန်ခဲ့သူကဘယ်သူလဲဆိုတာကိုဒီဗီတိုရီယာလေးတို့ဘက်ကလည်းအမှုအစ်စ်ထပ်မံဖွင့်လို့ရတယ်လို့သူတို့ဖွင့်ခဲ့သည်ဖြစ်စေမဖွင့်ခဲ့သည်ဖြစ်စေရဲတပ်ဖွဲ့ရတဲ့ဒီဟာကိုစုံစမ်းဖို့ရဲတပ်ဖွဲ့မှာအပြေအဝတာဝန်ရှိပါတယ်ဒါကြောင့်မို့လို့ဗီတိုရီယာလေးအမှုကမပြီးဆုံးသေးပါဘူးဒုတိယတပံပြန်ပြီးတော့ဗီတိုရီယာလေးအမှုကပြန်ပြီးစတင်လို့ရပါပြီပြည်ပောင်းလဲ60ပြည့်သွားပြီဖြစ်တဲ့အတွက်ဟုတ်ကဲ့ဟုတ်ဒီကလေးငယ်ရဲ့တရားမျှတမှုရရှိဖို့ဆိုရင်ဥပဒေကြောင်းရဆိုရင်ဘာတွေလုပ်လို့ရသေးလဲဘသူတွေကလုပ်လို့ရနိုင်သေးလဲခင်ဗျာဥပဒေကြောင်းရတရားမျှတမှုဆိုရင်တော့အဓိကကတော့ရဲတပ်ဖွဲ့ကစုံစမ်းဖော်ထုတ်တာရဲတပ်ဖွဲ့ဖြစ်တဲ့ရဲတပ်ဖွဲ့ကစုံစမ်းဖော်ထုတ်ဖို့အဓိကတာဝန်ရှိပါတယ်။နောက်နင်းနာသူဗီဒိုရလေးတို့ဘက်ကလည်းဟိုသူတို့ဒီသူတို့သမီးလေးနဲ့ပတ်သက်ပြီးတော့တည်တင်းတဲ့ဟာတွေကိုရဲတပ်ဖွဲ့ကိုပြောဖို့သူတို့မှလည်းတာဝန်ရှိရဲ့ရဲတပ်ဖွဲ့ကလည်းသူတို့ပြောတာရဲ့ပြင်အကုန်ဒီစုံစမ်းဖော်ထုတ်ဖို့ကတာဝန်ရှိတယ်။နောက်တစ်ခုကဒီအကြောင်းအရာကိုသိခဲ့တဲ့လူတွေအကုန်လုံးကဒီဗီဒိုရလေးဒီလိမ်မိုင်းဆိုင်ရာကျူးလွန်မှုခံခဲ့ရတဲ့ပုံမှာသိခဲ့တဲ့လူတွေအကုန်လုံးကလည်းမကွယ်မဟွက်ဖဲနဲ့ရဲတပ်ဖွဲ့ကိုပြောဖို့နာဟိုတာဝန်ရှိပါတယ်အားလုံးမှာတာဝန်ရှိပါတယ်